ဒီအာကာသဂျိုဒူတဆင့်ခံဒုံးစနစ်ကထိုင်လန့်စီမှာလို့ဆိုပါတယ်အနေအဆုံးကမ္ဘာပလတ်မှာဒီလိုလေဆာသုံးပြီးစွန်ရတဲ့နေဆဲလို့အမေရိကန်ရေဒါစနစ်ကိုဖြတ်နိုင်မယ်နီးပညာထည့်သွင်းနေမှုအောင်မြင်ရင်ဂျိုဒူနှစ်ခုသုံးခုလောက်ကနေအမေရိကန်ရေဒါသင်္ဘောတွေကိုဖြတ်စီးနိုင်မှာဖြစ်ပြီးဂျိုဒူအသစ်နှစ်ဆယ့်ရှစ်ခုတင်ထားရင်တကဘာလုံးပြတ်အားလုံးကိုအတားအဆီးမရှိပြစ်ခတ်ဖ